အားလုံးပဲမင်္ဂလာပါ Peace Pod ကနေကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော်တို့ Anonymous ရဲ့ဒီသုံးမစကားတစ်ခုကိုမကြားခင်ပါဘောနော်ကျွန်တော်တို့အရင်ဆုံးအုံနောက်ဆေးတဲ့အနေနဲ့ကျွန်တော်တို့တခြားဗီဒီယိုလေးအနည်းငယ်တွားကြည့်လိုက်အောင်ဘောနော်အာကျွန်တော်တို့ဒီဗီဒီယိုလေးနဲ့စလိုက်အောင်ဒီလိုမျိုးဝေဒနာကိုယ်တိုင်ခံစားဖို့မှသိတာပေါ့နော်အလူကြားတိုင်းပဲဘလောက်ပဲရောက်ပေါ့နော်လုံးဝအောက်ကြီးတိခံလို့မရပေါ့နော်အဲ့အတွက်ကျွန်တော်တို့ဒီမှာအများနဲ့စောင့်ထားတယ်ပေါ့နော်ဘယ်သူမှအားကိုးစရာမလိုဘူးရလာတယ်ဆိုရင်ကိုယ်လိုက်အောင်ဒီမှာတော့ဒီကာသမာမနေနိုင်လို့ပေါ့နော်သွားပြီးမှကူညီပေးတာပေါ့နော်တကယ်ပဲချစ်စရာကောင်းတဲ့စိတ်တလေးဖြစ်ပါတယ်အားလုံးလည်းကြုံကြလားမသိဘူးနော်ဟုတ်ပြီကျွန်တော်နောက်ထပ်ဗီဒီယိုတစ်ခုသွားကြည့်အောင်ဒါတော့ဆရာလင်းတိုက်ညွတ်ရဲ့ဗီဒီယိုဖြစ်တယ်ပေါ့နော်ဒါတကယ်ပဲကျွန်တော်တို့ရဲ့ဘဝမှာလိုအပ်တဲ့ခွန်အားပေးတဲ့အရာပေါ့နော်ဒါလဲဆိုတော့ကျွန်တော်နောက်ထောင်ကြည့်အောင်ကျွန်တော်တခါတလေနေငါးကိုစိတ်ထိကြိုက်အောင်မလုပ်နဲ့တော့နေငါးကိုစိတ်ထိကြိုက်အောင်မလုပ်နဲ့တော့စသဖြင့်လူချင်းတို့ပြောဖို့ပါသလားကျွန်တော်တို့ခဏခဏပြောဖို့ပါတယ်လူချင်းတို့ခင်ဗျာလောကမှာကျွန်တော်တို့ကိုစိတ်ထိကြိုက်အောင်လုပ်နိုင်တာကျွန်တော်တို့ကိုယ်တိုင်ပဲရှိပါတယ်ကျွန်တော်တို့ကခွင့်မပြုသေး၍မြည်သူကမှကျွန်တော်တို့ကိုစိတ်ထိကြိုက်အောင်စိတ်တက်ကြအောင်မလုပ်နိုင်ပါဘူးလူချင်းမင်းခွင့်ပြုမှသာလျှင်စိတ်ထိကြိုက်အောင်စိတ်တက်ကြအောင်လူချင်းမင်းကိုအခြားသူတွေကလုပ်နိုင်တာဖြစ်တယ်အဓိကကအခြားသူတွေကလုပ်တာမဟုတ်ဘူးခိုးကိုကိုလုပ်တာဖြစ်ပါတယ်ဒါကြောင့်ဘဝမှာဘယ်တော့မှမင်းငါ့ကိုစိတ်ထိကြိုက်အောင်မလုပ်နဲ့တော့အောက်စိတ်ညောင်မလုပ်နဲ့တော့မပြောပါနဲ့ကိုကိုကိုပဲကိုကစိတ်ညစ်အောင်စိတ်ထိကြိုက်အောင်လုပ်နိုင်တယ်ကျွန်တော်တို့ကခွင့်မပြုသေး၍ကျွန်တော်တို့စိတ်ဓာတ်တွေကိုအကောင်းဆုံးနဲ့ကြိုးစားအားထုတ်နိုင်ပါတယ်လို့ချစ်ခင်စွာမျှဝေပေးလိုက်ပါတယ်တကယ်ပဲမှန်တယ်နော်ကျွန်တော်တို့ဘဝမှာကျွန်တော်တို့ခွင့်မပြုဘူးဆိုရင်ကျွန်တော်တို့ဘယ်သူမှစိတ်ထိကြိုက်အောင်လုပ်လို့မရဘူးနော်ဟုတ်ပါတယ်နော်ဆရာလက်တိုက်ညွှန်ပြောတာမှန်ပါတယ်နော်ကျွန်တော်တို့ကဒီခါလေးကျကျွန်တော်တို့စိတ်ထိကြိုက်အောင်လုပ်တဲ့လူကတခြားသူတွေလို့ကျွန်တော်တို့ထင်တတ်ကြတယ်ပေါ့နော်ဒါပေမဲ့မဟုတ်ဘူးပေါ့နော်ကျွန်တော်တို့စိတ်ထိကြိုက်အောင်လုပ်နိုင်တာကကျွန်တော်တို့ကိုယ်တိုင်ပဲပေါ့နော်ကျွန်တော်တို့ခွင့်ပြုမှာပဲကျွန်တော်တို့စိတ်ကိုထိခိုက်အောင်လုပ်လို့ရတယ်ဆိုတာကိုပြောသွားတာဖြစ်ပါတယ်အရင်မှမှန်ပါတယ်နော်ဒီတော့ကျွန်တော်တို့ဒီနေ့မှာကျွန်တော်တို့စိတ်ထိခိုက်အောင်ပေါ့နော်သူများကိုလက်ညှိုးထိုးမဲ့အစားပေါ့နော်ကိုယ့်အကူပဲပြန်ပြီးပြင်ဆင်ဖို့ပေါ့နော်ဖြစ်ပါတယ်ဟာဘာလဲပြန်ကြည့်အောင်နော်ဒီမြင်ကသူသူကအမြဲတမ်းအဲ့လိုမျိုးပေါ့နော်သူကျိုးနဲ့ချီတဲ့ဟာကိုသူကအမြဲတမ်းသိနေပေါ့ဒါပေမဲ့ကျိုးမပါရင်းနဲ့ဒီကျိုးနဲ့ချီတဲ့ပုံစံလေးလှုပ်တဲ့အခါမှာလဲသူချီနေတော့မဲ့လဲသူကထင်တာပေါ့နော်အဲ့တော့တကယ်ပဲကြီးစရာလဲကောင်းတယ်လို့ပေါ့နော်ခါလေးချင်းကျွန်တော်တို့သင်ခန်းစာပေါ့ဗျာခါလေးချင်းကျွန်တော်တို့လဲအမြဲတမ်းလှုပ်နေကြအရာတစ်ခုခုပေါ့အမှန်ယူချက်ဖြစ်လာတယ်ဆိုရင်ပေါ့နော်အဲ့ဒီအရာကျွန်တော်တို့ထိမ့်ချုပ်သွားတယ်ပေါ့နော်ခုချိန်မှာရန်အောင်မြင်နေတယ်ပေါ့နော်ဒီ anonymous ရဲ့စကားတခုပေါ့နော်အခုချိန်မှာစူးစမ်းနေတဲ့လူငယ်တွေအတွက်လည်းပေါ့နော်အရေးပါတဲ့စကားတခုဖြစ်မယ်လို့ယုံကြည်တယ်ကျွန်တော်ကိုယ်တိုင်လည်းခွန်အားရတယ်ပေါ့နော်အဲအဲ့အတွက်ကျွန်တော်ဒီဗီဒီယိုလေးအတိုးလေးကိုတစ်ချက်ကြည့်အောင်နော်အကြံဉာဏ်ပေးချင်တာကတော့အဓိကယုံကြည်ချက်ပဲယုံကြည်ချက်တခုရှိလို့ရှိရင်လေဇွတ်တိုးပြီးဝင်ပလိုက်ဒါပေမဲ့တခုတော့ရှိရအရေးရှင်းမရှိပဲတော့သွားမဝင်နဲ့ Yes that's right ကျွန်တော်တို့အခုသူရဲ့ဒီအောင်မြင်တဲ့လမ်းကြောင်းကြည့်မယ်ဆိုရင်သူယုံကြည်ချက်နဲ့သူလုပ်တယ်ဆိုတော့ကျွန်တော်တွေ့ရတယ်ပေါ့နော်။အာသူရဲ့အတန်တွင်းတဲ့နေရာကဒီအတန်တွင်းပေးတဲ့လူတွေကအဆောက်ပေါ့နော်။ confidence ကိုပေါ့နော်။အရင်နဲ့လေးစားတာဖြစ်တယ်ပေါ့နော်။အဲ့တော့ကျွန်တော်တို့ဘဝမှာလည်းကျွန်တော်တို့ရဲ့လုပ်နေတဲ့အရာတစ်ခုခုအောင်မြင်ခြင်းနဲ့ဆိုရင်တော့ယုံကြည်ချက်ရှိရှိနဲ့လုပ်ဖို့လိုပါတယ်။ဒါပြင်ပါလေလူသေးလက်တစ်ချက်ကြည့်အောင်။အဲယုံကြည်ချက်ပါအလကားဖြစ်သွားလိမ့်မယ်။တစ်ခုလေးဟိုတစ်ခုခုလေးတော့ကိုယ်မှာတေချာအခိုင်အမာမာလေးဟိုဖြစ်နိုင်တဲ့မျှော်လင့်ချက်ရှိနိုင်လောက်တဲ့အနေအထားလေးတစ်ခုရှိရင်မဖြစ်ဖြစ်အောင်လုပ်ပါတိလာနောက်ဆုံးပြဟိုကီးမကိုင်းတော့တန်ဖို့မှအောင်တရှင်းဆုံနိုင်တယ်ဆိုရင်မစင်လုံးလို့ရသေးတယ်အဲ့တော့ကြောင့်မို့ဟိုမျောလင်းချက်လေးနည်းနည်းလေးရှိပြီကို့မှာဟိုကိုချပြနိုင်တဲ့ခါလေးတက်တက်လေးရှိပြီဆိုအဲ့ဒါလေးကိုတက်နိုင်သလောက်ချပြလိုက်အဲ့ဒီဟာကိုလုံးဝခြေစုံပြုတ်ဝင်ပလိုက်တိလာဘာလဲဟာသူပြောတာသဘောပေါက်ပါပြီမှန်တယ်နော်ကျွန်တော်တို့ဘာတော့မသိတဲ့လူတွေပေါ့နော်ကျွန်တော်တို့ကအဆပေါ့နော်လှုပ်တက်တာလေးတစ်ခုရှိတယ်ဆိုရင်အဲ့ဒီအရာပေါ်မှာကျွန်တော်တို့ခြေစုံပြစ်ဝင်ပြီးမှပုံအောတက်ဖို့ပေါ့နော်လိုပါတယ်ခုသူဆိုလဲပေါ် online လို့ပေါ့နော်အခုချိန်ဒီအောင်မြင်နေဆိုတော့ကျွန်တော်တွေ့ရတယ်ပေါ့နော်အဖြစ်ဖြစ်ကျွန်တော်ဆိုခြေစုံပြစ်ဝင်တာပဲရရမရရရရပဲဒါတော်တော်လေးကျွန်တော်ကံကောင်းတာတခုတော့ရှိတာကတော့
အမြဲတမ်းတော့လူတိုင်းကကန်ဒီမှာမျက်နှာသာမပေးဘူးလူတရားမှာတယောက်ပဲရှိတယ်အထက်မှာတော့အဓိကကန်တရားနဲ့လည်းဆိုင်ပါတယ်ပြောချင်တာကတော့စူးစမ်းကြပါတကယ်ပဲတကယ်ပဲနော်တကယ်ပဲတန်ဖိုးရှိတဲ့စကားကိုပြောသွားတာဖြစ်ပါတယ်အစူးစမ်းတိုင်းလည်းမအောင်မြင်ပါဘူးဒါပေမဲ့လည်းအောင်မြင်တဲ့လူတိုင်းကစူးစမ်းတဲ့လူတွေဖြစ်တယ်ဆိုတာကိုပြောသွားတာဖြစ်ပါတယ်ဟုတ်ပြီကျွန်တော်တို့စုံမစကားလည်းနားထောင်ပြီးပြီဟာတိုင်းလည်းကြည့်ပြီးသွားပြီပေါ့နော်အနောက်ဆုံးမှာတော့ကျွန်တော်တို့ဒီခုနပြောတဲ့စမူစာအကြောင်းပေါ့နော်စမူစာအကြောင်းလေးကျွန်တော်တို့တစ်ချက်ကြည့်လိုက်အောင်ပေါ့နော်အာဒီစမူစာအကြောင်းလေးကတော့နည်းနည်းလေးပေါ့နော်ဟိုလူငယ်လေးတွေတော့အဆင်မပြေတဲ့အရာလေးပါတယ်ပေါ့နော်အဲ့တော့ဒီမှာ16နှစ်အောင်လူငယ်တွေပါတယ်ဆိုရင်တော့ပြီးတော့ပါပြီလို့တွားလို့ရပါပြီပေါ့နော်ဂျန်တဲ့လူတွေကြည့်လို့ရပါတယ်လို့ဟုတ်ကဲ့ကျွန်တော်တို့ဒီစမူစာဘယ်လိုစဖြစ်လာလဲဆိုတဲ့အကြောင်းလေးပေါ့နော်သူပြပြထားဖြစ်တယ်ပေါ့နော်အဲ့ဒီဗီဒီယိုလေးကျွန်တော်တို့အစအဆုံးကြည့်ကြည့်အောင်နော်ဘလို့စဖြစ်လာလဲမိတ်ဆွေတော့တိလာဒီစမူစာဘလို့စဖြစ်လာဆိုတိကြလာပါတော့ကျွန်တော်တော့မသိဘူးပေါ့เนาะအာစမူစာစားလို့ကောင်းနေအကြကွေးလည်းစားလို့ကောင်းနေပေါ့เนาะလောစေတော့အာဒီစမူစာဘလို့ဖြစ်လာလဲဆိုတဲ့အကြောင်းပေါ့เนาะကျွန်တော်တို့ကြည့်ကြည့်လိုက်အောင်နေစမူစာစားမလို့လားအေးဟုတ်ကဲ့ကောင်းမှာပုံအဲနေစမူစာစားမယ်ဆိုတော့ငါစမူစာဘလို့ဖြစ်လာတဲ့ဥစ္စာငါပြောပြမယ်ပြောနေပြောမှာမလားနေပြောပြီးမှငါစားတော့မယ်ပြောကျန်ငါ့မဲလအရင်တော့အားရဲအရင်တော့ရဲ့ဘယင်းတစ်ပါးရဲ့နော်ဘယင်းတစ်ပါးရှင်အပီထုတ်ထုတ်တဲ့တိုင်းကြီးမှာတခုငတ်တပြားကြောက်ပြမှာတခုငတ်တပြားတောင်းညမ်းတာတောင်းညမ်းတဲ့ကတော့ဘယင်းရဲ့တခုငတ်တပြားကိုဖမ်းမလို့ဆိုပြီးတော့မှ तू ကထွက်တာတရက်နဲ့ဖမ်းမိမယ်ထင်ပြီးတော့ तू ကထွက်လိုက်တာဒါပေမဲ့တရက်နဲ့ထင်တယ်လို့မဖမ်းမိဘူးမဖမ်းမိတဲ့ခါကျတော့ तू ကလည်းစားနေရိတ်ခါအလုံးလောက်မထက်လာဘူးအလုံးလောက်မထက်လာတဲ့ခါကျတော့မှဂျုံလေးနဲ့နဲ့ပဲကျန်တယ်အဲ့ဒီဂျုံလေးနဲ့နဲ့ကိုဘယင်းကဘာလို့စားမလဲလို့တွေးနေတဲ့အလီနာရာခင်းနဲ့ကြည့်လိုက်တော့မှပြောင်းလို့ကြက်တုံတို့ပေါ်ပြီးတော့ရှိတဲ့ခါကျတော့အဲတခုခုလှုပ်စားမယ်ဆိုပြီးတော့သူ့ရဲ့စားတော့ကဲကိုခေါ်လိုက်တာဘယင်းကသူ့ရဲ့မိဖုရားရဲ့စားတော့ကဲရဲ့၃ယောက်ပါလာတာအဲအဲ့နဲ့သူ့ရဲ့စားတော့ကဲကိုဆင့်ခေါ်လိုက်ပြီးတော့ဟဲ့အောင်ပေါ်ငါဒီမှာဂျုံလေးနဲ့နဲ့ကျန်တယ်ဘာလို့စားရင်ကောင်းမလဲလို့မေးတဲ့ခါကျတော့စားတော့ကဲကလည်းတက်တယ်လို့ဆိုသူလည်းမဖြေတတ်ဘူးမဖြေတတ်တော့ဘယင်းကစိတ်ညစ်တာစိတ်ညစ်နေတယ်ဆိုအဲ့ဒီအချိန်မှလည်းသူ့ရဲ့ဘယင်းကြီးမိဖုရားဆော့အုံမှနေဆော့အုံမှလှမ်းကြည့်လိုက်တဲ့ခါကျဆော့အုံမှအောက်စားလွတ်နေတာအောက်စားလွတ်နေတဲ့ခါကျတော့အဲ့ဘယင်းကလည်းညစ်တွန်းနေတာဟဲ့ငါတက်ပြောက်လည်းဖမ်းမိတဲ့ခါကျစားတော့ကတော့ဒါဖျောင်းနဲ့ငါမိဖုရားရဲ့၃၅ပေါ့ဟဲ့ခုခေတ်ဆို၃၅အတိုင်းလုပ်တယ်ဆိုတာအဲ့နဲ့စားတော့ကလည်းလူလူကြီးကိုအခုခေတ်ဆိုစပုံးမှုပဲသူလူပြောဆိုအရှင်မင်းဖုရားတဲ့ကျွန်တော်မျိုးမမြင်ဘူးပေါ့နော်မမြင်ဘူးပေါ့ဆိုတော့ကလည်းမေးမမြင်ဘူးလားမမြင်ဘူးနဲ့အဲ့ဒါမိဖုရားဟဲ့နင်းလှန်စမ်းဆိုတော့ဟောလှန်ပြခိုင်းတာစားတော့ကဲမြင်တော့လှန်ပြခိုင်းတဲ့အခါကျတော့ဟိုကဘယ်လှန်ရဲမလဲချက်တာပေါ့ဆုံးအောင်ပါဆုံးအောင်ပါချက်တဲ့အခါသူကဘိုက်ကလည်းစာနေပြီရဲ့စာနေပြီတဲ့အခါကျအဲ့ဒါနဲ့လှန်ပြစမ်းပါလှန်ပြစမ်းပါလဲဆိုအဲ့ဒါဆုံးအောင်ပါလဲဆက်ဆက်နဲ့လှန်ပြလိုက်တာပေါ့ဟဲ့စားတော့ကဲကလည်းပေါ်တင်းပဲကြည့်ရဲမလဲခဏနေပြအဲ့ဒါတော့ဆိုင်းလေးတစ်ပြည့်မြင်လိုက်တဲ့အတိုင်းလေးပဲအဲ့ဒါနဲ့ကြံတဲ့ဂျုံလေးကိုပြားတယ်ပေါ့ဟဲ့ပြပြီးတော့မှဟဲ့ဆိုအဲ့ဒီပေါ်ဟဲ့ချက်သွန်တို့ခေါ်ပြီးတော့ဘာလို့ထည့်ပြီးတော့ကျော်လိုက်တာပေါ့ကျော်လဲပြပင်းနဲ့ပင်းမိဖုရားဆိုတော့ပွဲတော့တင်လိုက်တာပင်းမိဖုရားနဲ့ပွဲတော့တင်လိုက်တဲ့ခါကျတော့စမူစာလေးကိုစားကောင်းလာပေါ့ဟဲ့ကောင်းတယ်ပေါ့ကောင်းတယ်ပေါ့ဆိုတော့ပင်းကအမလေးအခုတည်းမှကောင်းမှလာပြောနေတယ်အစတော့လေမူနေပြီးတော့လေအခုကျတော့လေစားတော့လေစားတယ်မလားအေးလေးနဲ့အဲ့တော့လည်းချက်တာပေါ့လေအခုကစားတော့လေစားတာပေါ့လေအဲ့သူတို့ပင်းနဲ့မိဖုရားပြောတာကိုအဲစပုံကနားထောင်နေတာစားတော့ခဲ့ရအဲ့ဒါလေဒီအားလဲစမူစာဆိုတာလဲနာမည်မပေးရသေးဘူးလေအဲ့ဒါခါကျဟောသူကဘယင်းရို့တာကြောက်လို့တာလုတ်ပေးလိုက်ရတာဒီအားကနာမည်မပတ်တတ်ဘူးအဲ့နဲ့ဟောအစာတော့အစာပန်းရတာလှန်ပြဆိုတော့မူနေတာပေါ့နော်စားတော့လဲစားရတာပဲဆိုပြီးတော့မှအမှန်လေဟောငါဒီဥစ္စာစမူစာလို့နာမည်ပေးလိုက်မယ်ဆိုတာစားတော့ခဲ့ရစမူစာလို့နာမည်ပေးလိုက်တာအဲ့ဒါနဲ့သူတို့တိုင်းပြည်ပြန်ရောက်တဲ့ခါကျတော့လှုပ်ရောင်းတာယနေ့ချိန်ထိလက်ဖေးဆိုင်ထဲမှာစမူစာဆိုပြီးတော့အမိတွင်တာကဲအားလုံးပဲသိကြပြီနော်ကိုစားနေတဲ့စမူစာကဘယ်ကနေလာလဲဘလို့ဖြစ်လာလဲဆိုတာသိဖို့လိုတယ်ပေါ့နော်ဒါမှမဟုတ်ကိုစားနေတဲ့စမူစာကဘလို့ဟာမမသိပဲနေပေါ့နော်စားနေတယ်ဆိုရင်မကောင်းဘူးပေါ့နော်အခုတော့အားလုံးသိသွားပြီလို့ထင်နေပေါ့နော်ယောအားလုံးပဲကျေးဇူးတင်တယ်ဒီနေ့မှာတော့အားလုံးပဲကြည့်ရတာအစီအပြေမယ်လို့ကျွန်တော်ယုံကြည်ပါတယ်ကျွန်တော်တော့ကျမ်းမာရေးတိတ်မကောင်းသေးဘူးเนาะအတန်တော့အခုလိုပဲအားနေနေသေးတယ်ဒါပေမဲ့လည်းအကောင်းဆုံးဖြစ်အောင်เนาะအကောင်းဆုံးဖြစ်မယ်လို့ယုံကြည်ပါတယ်ဟုတ်ပြီအားလုံးပဲကျမ်းမာကြပါစေပေါ့เนาะကျွန်တော်တို့နောက်ဗီဒီယိုတွေမှာပဲကျွန်တော်ဆက်ပြီးတော့တွေ့ကြအောင်